ရွှေကူစတိုကောင်းကမှာရွှေချင်းပြန်လာတယ်ဆိုတာဖြစ်သင့်ပါရဲ့လားအလုံးမဲမင်္ဂလာပါပရိသတ်တွေအားလုံးသိတဲ့အတိုင်းလက်ရှိကျွန်တော်တို့အသင်းရဲ့ညာနောက်ခံကစားသမားဖြစ်သူမာလူကူစတိုဟာဆိုရင်တဖြည်းဖြည်းနဲ့ချက်စီအသင်းနဲ့အသားကျလာပြီဖြစ်တယ်လို့ဘွဲစရီကိုပြန်ကြည့်မယ်ဆိုလို့ရှိရင်လေသွင်းကိုရီနဲ့ပတ်သက်ပြီးသူ့အနေနဲ့ပါဝင်ပတ်သက်ထားတာတွေကိုတွေ့ရမှာဖြစ်ပါတယ်ကူစတိုဟာအခုမှအသက်အရွယ်အဖြစ်လဲ 19-20 ဝန်းကျင်သာရှိသေးတဲ့လူငယ်ကစားသမားလေးတစ်ယောက်ဖြစ်တယ်လို့ရစ်ဂျိန်းမပါဝင်နိုင်တဲ့ပွဲစဉ်တွေမှာတဖြည်းဖြည်းနဲ့သူ့ရဲ့ပုံစံကောင်းတွေကိုတိဆောက်လာနိုင်သူလည်းဖြစ်ပါတယ်။အခုဆိုရင်မာလူကူစတိုဟာပရီးမီးယားလိနဲ့လည်းတဖြည်းဖြည်းအသားကျလာခဲ့ပြီဖြစ်တယ်လို့မျှော်လင့်လို့ရတဲ့ခြေစွမ်းတွေကိုလည်းပွဲတိုင်းလိုလိုမှာတပွဲနဲ့တပွဲတိုးတက်ကောင်းမွန်စွာပြသလာနေတာကိုတွေ့ရပါတယ်။သူ့ရဲ့ဖြတ်တင်ပေးပို့မှုတွေဟာဆိုရင်ချက်စီအသင်းရဲ့တိုက်စင်မှာလိုအပ်နေတဲ့အရာတွေကတစ်ခုအဖြစ်တွေ့မြင်လာရပြီဖြစ်သလိုပရိသတ်တွေအနေနဲ့လည်းမာလူကူစတိုဟာတဖြည်းဖြည်းနဲ့နောက်လာမယ့်ပွဲစဉ်တွေမှာအသင်းရဲ့အားကိုးရမယ့်ကစားသမားတစ်ယောက်ဖြစ်လာတော့မယ်လို့သုံးသပ်နေကြတဲ့အပိုင်းတွေလည်းအများကြီးထွက်ပေါ်နေလာပြီဖြစ်ပါတယ်။ဒါပေမဲ့ဒီချိန်မှာပဲတည်င်းတပုတ်ကထွက်ပေါ်လာခဲ့ပြန်ပါတယ်။အဲ့ဒါကတော့လက်ရှိကျွန်တော်တို့ရဲ့အသင်းကောင်းဆောင်ဖြစ်သလိုညာနောက်ကနေရာမှာတကယ်ကို proper နေရာရယူထားနိုင်တဲ့ Rishi James ပဲဖြစ်ပါတယ်။ရစီဂျင်းဟာအကယ်မီအတွက်တယောက်ဖြစ်သလိုချက်စီတင်းရဲ့ညာချမ်းမှာတကယ်ကိုအရေးပါခဲ့တဲ့ခန်းစီကစားသမားတဦးဖြစ်ခဲ့တာပါ။ဒါပြင်သူ့ရဲ့ prime time တော့ဆိုရင်ကမ္ဘာအကောင်းဆုံးညာနောက်ခံလူဖြစ်ပါမှတ်တမ်းရေးထိုးနိုင်လောက်တဲ့အထိသူ့ရဲ့ခြေစွမ်းတွေကသိကြစရာကောင်းခဲ့ပါတယ်။အလောက်ထိကောင်းခဲ့လို့လဲစပိန်ဘလူးကြီးဖြစ်တဲ့ Real Madrid အသင်းကဆိုလို့ရှိရင်ရစီဂျင်းကိုအရလိုချင်ခဲ့သလိုတစ်ဖက်က Premier League ပြိုင်ပွဲအသင်းတစ်သင်းဖြစ်တဲ့ Pep Guardiola ရဲ့ Manchester City အသင်းဟာလည်းရစီဂျင်းကိုရရှိဖို့အတွက်ကြိုးပမ်းခဲ့ပါသေးတယ်။အဲ့ဒီတုန်းကဆိုရင်ရစီဂျင်းရဲ့တန်ကြီးဟာပေါင်တန်းတရာဝန်းကျင်လောက်ထိကိုရောက်ရှိသွားခဲ့တာပါဒါပေမဲ့ဒီနောက်ပိုင်းမှာရစီဂျင်းအနေနဲ့ဒဏ်ရာကအကင်းမတည်ဖြစ်ပြီးပွဲတွေမှာကစားတဲ့အချိန်ကောင်းမွန်စွာကစားဖို့အတွက်ရုန်းကန်နေရသလိုတပွဲနှစ်ပွဲကစားပြီးရင်လည်းဒဏ်ရာပြန်ဖောက်တာကြောင့်ပြန်ပြီးအနားယူနေရတာနဲ့တန်တရာလီနေခဲ့တာပဲဖြစ်ပါတယ်ဒါကြောင့်လဲသူရောက်ရှိရမယ်လုံးဝအမြင့်ဆုံးကောင်းဆုံးညာနောက်ခံကစားသမားဆိုတဲ့နေရာကိုရောက်ရှိဖို့အတွက် Rich Jane ခင်ဗျာအခက်ခဲတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။တိုးတော်လည်းအခုအချိန်မှာတော့ Rich Jane ဟာဆိုရင်အသင်းရဲ့လေ့ကျင့်ရေးအစီအစဉ်တွေမှာအပြည့်အဝပြန်လည်ပူးပေါင်းနိုင်ဖို့အတွက်အလုံးကိုနီးစပ်နေပြီဖြစ်တယ်လို့သိရတာပါ။ဒီလိုသိရတာနဲ့အတူပဲ Chelsea တင်းနေတဲ့ကလည်းလာမယ့်ပွဲစဉ်တွေမှာ Chelsea တင်းရဲ့ညာနောက်ခံနေရာအတွက်ဘယ်ကစားသမားကိုနံပါတ်1အဖြစ်ရွေးချယ်မလဲဆိုတာဆုံးဖြတ်ရတော့မှာဖြစ်ပါတယ်။အသင်းကလည်းအမှန်တိုင်းပြောရရင်နားပါတယ်။သားသမားတယောက်ခြေဆွမ်းပြပြီဆိုလို့ရှိရင်နောက်တယောက်ရောက်လာလို့ဦးစားပေးရရင်ကပြနေတဲ့ခြေဆွမ်းတွေလည်းပျောက်ကုန်ပါတယ်။ဒီလိုပါပဲလက်ရှိမှာချက်စီတင်းရဲ့ညာနောက်ခံနေရာမှာမာလူကူစတိုဟာခြေဆွမ်းကောင်းတွေကိုတဖြည်းဖြည်းနဲ့ပြသလာနိုင်ခဲ့ပြီဖြစ်ပါတယ်။တိုးတော်လည်းရစီဂျင်းပြန်လာလို့ဆိုပြီးကူစတိုကိုအရန်ပြန်ပို့မယ်ဆိုရင်ကူစတိုစူးစမ်းခဲ့သမျှတဲတဲ့ရည်သွန်းဖြစ်သွားတော့မှာပါ။ဒါကရောလက်ခံနိုင်စရာနေထားမျိုးဖြစ်ရဲ့လား။တစ်ဖက်ကကြည့်ရင်လည်းအသေးမှလာစာကောင်းကောင်းပေးထားပြီးအသေးကောင်းဆောင်လက်ပတ်ကိုပါပေးထားရတဲ့ကစားသမားတယောက်ပြန်လာတဲ့အချိန်နေရာမပေးဘဲရန်ကုန်ထိုင်ခိုင်းတာကရောချက်စီးတင်းတို့အဆင်ပြေပါမလားဒီမိကုန်းတွေကိုမော်ရီစီယိုပိုချက်တီနိုတယောက်ဘယ်လိုဖြေရှင်းသွားမလဲဆိုတာလာမယ့်နေ့တွေကပဲအဆုံးဖြတ်ပေးသွားတော့မှာဖြစ်ပါတယ်ကျွန်တော်တို့ကတော့ကောင်းတဲ့လူကိုနေရာပေးစီချင်ပါတယ်ခင်ဗျာ